အဲ့စာကိုပြက်ခဲပြီးတော့အာရဘီလို့ဖာစီလို့သင်ရင်းအားတွေပြောမိမိစာပြက်ဒီနေ့ကြောက်စာတွေမှာရေးထားတဲ့စာကျွန်တော်ကကြောက်စာဖတ်တတ်တယ်ဒါကြောင့်ဒေါက်တာအေးချမ်းကိုစိတ်ခွန်လိုက်တော့ဒေါက်တာအေးချမ်းကျွန်တော်ကြောက်စာဖတ်တတ်မှန်းသိလို့ဒူးသွားလိုက်သူကသမိုင်းပညာရှင်ဖြစ်ပေမဲ့ကြောက်စာမတတ်ဘူးကျွန်တော်ကကြောက်စာနဲ့ကြောင်းပြီးတယ်အဲ့တော့ဒါကဒါကြောင့်မှထားလိုက်တယ်နောက်တစ်ချက်ကကျွန်တော်လန်ကာဝီဆိုတဲ့နေရာကိုရောက်တယ်ကြောက်ဖြူရတယ်ပြီးလာမလေးရှားနိုင်ငံရောက်တော့ကျိုးမှကျွန်တော်သွားတွေ့ကျွန်တော်ပြောတယ်ဘိုင်လေးတို့ခုနေရာပြန်လို့ကျွန်တော်မပြန်တော့ဘူး။ဘာဖြစ်လို့လဲ။သူတို့ကကျွန်တော်တို့မောင်းလို့လေ။ကျွန်တော်ပြောတယ်ခမားတို့ကသူတို့ပြန်မောင်းလို့အောင်။ခမားတို့ကအင်ဂျင်ဒီမှာခမားတို့သမိုင်းပါတယ်ကြည့်လို့ပြောလိုက်တော့ကောင်းလေးတွေကအားဆုံးပြမယ်။သမိုင်းကြည့်ပါ။လူရုပ်မာတွေကလိန်နဲ့မျိုးဆက်မျိုးဆက်လိုက်လိန်။ဥပမာဟာရုံးပိုင်မှာခလေးမြေးလေး၃ယောက်ဒီမှာရ။ဟာရုံးပိုင်ကသူ့ရဲ့မျိုးကိုပြောရမယ်ငါတို့ကယူရီးယားကလာထိုင်းလူမျိုးခလေးကထိုင်းလူမျိုးလိုပဲအစွဲရှိသွားမယ်ဟာရုံးမှတည်သွားမယ်အချိန်တိုင်း250လောက်နောက်သူ့ရဲ့ရိုညာမျိုးဆက်ဆိုတာသိခဲ့တဲ့သူသားသမီးကလည်းနောက်နောက်250မှာတည်သွားမယ်ဟိုခလေးတွေနေမြစ်တရားသူသားတွေဘာပြောမလဲယူရီးယားလိုပဲသူတည်သွားမယ်သူမတည်တော့ဘူးသူရိုညာဆိုမတည်တော့ကျွန်တော်တို့ကလည်းမျိုးဆက်လိုက်လိန်တော့ကျွန်တော်တို့ကကျွန်တော်တို့ရဲ့အဖိုးပဲပြည်တာကျွန်တော်တို့ရဲ့နာနာပဲမိတာနာနာရဲ့နာနာကိုမမိဘူးအဲမမိတော့တင်းကြိုင်းဝင်ကိုသွားပြီးတော့တင်းကြိုင်းကိုသွားကာဘတ်စတန်ကိုသွားတူးပြီးတော့နာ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 ဘယ်ကလာလဲမိလို့ရသူကမျိုးဆက်လိုက်လိန်လိုက်တဲ့အတွက်ကျွန်တော်တို့ကအလိန်ခံလိုက်ရရခိုင်ပြည်နယ်မှာချိတော့ရခိုင်လူမျိုးကျွန်တော်လည်းပါသီးလူညာလူမျိုးရဲ့နောက်မှာရောက်တာဘယ်ကလာတာလဲဆိုတော့အေယော်ဂရီကနေကြော်လာကြော်လာတဲ့လမ်းကြောင်းစီတောင်ဘုတ်တောင်ကြားလမ်းအဖြစ်ဝင်လာပြီးတော့တပြေးနေရာယူရင်းနဲ့ငကိုရှိနေသောလူညာကထိနဲ့နားနဲ့လူတွေကတွေ့သွားဟိုမြောက်ပိုင်းမှာသွားစုလူညာလူမျိုးတွေငကိုတွေကပိုင်ဆိုင်ခဲ့တဲ့မြေစီတောင်ပေါင်းစီရှိတယ်အဲ့ဒီလူညာ map level ဒီနေ့ British လက်ထက်မှာရှိနေတယ်ဒါအဲ့တမိုင်းကိုကျွန်တော်တို့သိဖို့လိုတယ်ရခိုင်သည်လူညာတို့ရဲ့မြေရခိုင်နိုင်ငံကသီးခြားနိုင်ငံဗမာနိုင်ငံကသီးခြားနိုင်ငံသံရွက်ရကြားမှာလွတ်နေတန်ရွဲတောင်မပါဘူးတန်ရွဲနဲ့ဘွားကြီးလွတ်နေတယ်အဲ့ဒါကတန်ရွဲမြို့နယ်မှာရှိတဲ့ကျွဲကူးဆိုတဲ့အရက်ကတူမော်ရရှိတဲ့ကြောက်ဆောင်မှာပါတယ်အဲ့တော့ဒီနေ့ရိုဟင်ဂျာတွေကရခိုင်ကိုခိုးဝင်လာတဲ့လူတွေမဟုတ်ဘူးဒီနေ့ရိုဟင်ဂျာတွေကရခိုင်မှာနောက်မှရောက်တဲ့လူတွေမဟုတ်ဘူးအဲ့တော့ဒေါက်တာအေးချမ်းကိုယ်တိုင်က1985ခုနှစ်ကရခိုင်ဒေသမဂ္ဂဇင်းမှာသူကရေးထားတာရှိတယ်87ရာစုတောင်မှာဒီဘက်ကဝင်လာတဲ့ဗမာတွေနဲ့တစ်ဖက်မှာငိုချိနေတဲ့လူတွေကတိုက်ပွဲအကြီးကြီးဖြစ်ခဲ့အောင်ရှိတယ်လို့သူကိုယ်တိုင်ကသမိုင်းဝင်ဆက်ပြီးမှတ်တမ်းနေတာရှိတယ်။ဒါပေမဲ့သူအဲ့ဒါကဒီနေ့လေလိုက်။လေလိုက်တော့ရိုညာမရှိဘူးလို့ပြောတာပေါ့။ပြောတော့ကျွန်တော်လည်းဘန်ကောက်မှာတွေ့တယ်။ဒါဘန်ကောက်မှာတွေ့တဲ့အသေးစိတ်ကတော့နောက်မှပြောပြမယ်။ကျွန်တော်ကသူ့ကိုစာအုပ်ပြတော့မရိုညာက1999ရဲ့မှတ်တမ်းနေတာရဲ့စာအုပ်ခင်ဗျားမတွေ့ဘူးလားလို့ပြောတော့သူငင်းလို့မရအောင်ဖြစ်သွားတယ်။သူ့နောက်မှာအင်္ဂလိပ်နှစ်ယောက်ပါသူငားရတာပြင်သက်ကဗမာအစိုးရပိုက်ဆံကုံကငားပေးထားတာအဲ့ဒီအင်္ဂလိပ်စာနှစ်ယောက်ကလည်းဘာမှမပြောနိုင်ဘဲမတ်တည့်ရနေတယ်အဲ့ဒီအချိန်မှာအေးချမ်းကဘာပြောလဲဆိုရိုဟင်ဂျာဆိုငါတို့ရခိုင်လူမျိုးပဲလို့ပြောတယ်ငါတို့ကရိုဟင်ဂျာမရှိဘူးဆိုတဲ့လူကလည်းပြစ်တင်သွားကျွန်တော်ပြောတယ်ဒါဆိုရင်ခမားကမွတ်စလင်လားခမားတို့ရခိုင်လူမျိုးတွေကမွတ်စလင်ဘာသာဝင်တွေဘာဖြစ်လို့လဲဆိုတော့ဒီမှာမှတ်တမ်းတင်ထားတဲ့ရိုဟင်ဂျာကမဟာမီဒီလို့မှတ်တမ်းတင်ထားတယ်อิสลามบาตาวินญาณโหลมัดตัดနေတာလေခမားကမွတ်စလင်ဖြစ်လာအဲ့လိုမျိုးတော့သူကစကားကိုလွှဲသွားတယ်မဟုတ်ဘူးလေဒီလူရင်းကြစကားကငါတို့စကားတယ်ဒါဆိုရင်ဒီမှာဒီသမိုင်းဆောင်းမှာလူရင်းကြစကားကိုမှတ်တမ်းနေထားတဲ့စကားအလုံး50ပါနေဆိုတဲ့စကားလုံးကိုခမားဘယ်လိုခေါ်ဆန်မနေလေကျွန်တော်တို့ကဝင်းဝင်းလာအိုရှန်ဆန်နော်တခါလည်းပြရတယ်ကျွန်တော်မတွေ့လားဒါရိုဟင်ဂျာစကားမှာမှတ်တမ်းထားတာလုံး50ဒီမှတ်တမ်းတင်တဲ့ခုနှစ်တည်း1999ဖြစ်တယ်ခင်ဗျားတို့82လောအရာကူတန်ကရိုဟင်ဂျာအတိုင်းသားဖြစ်နေတယ်အဲ့တော့သူ့ဆရာရစ်လိုက်တာစာပို့လိုက်တယ်ဒါကသမိုင်းရတော့ခင်ဗျားနိုင်တော့ကြီးလားကျွန်တော်တော့နိုင်ငံကြီးပဲကျွန်တော်ဆက်မပါတော့ဘူးအဲ့တော့အေးချမ်းကလည်းပဲရန်ကုန်ပြန်တယ်အချစ်ပြေ6ပြောတယ်နောက်ပိုင်းသူပြောက်သွားတယ်ထားလိုက်ပါဒါကြောင့်ရိုဟင်ဂျာတို့ဒီရခိုင်တို့ရဲ့မူလဘူတလူမျိုးဖြစ်တယ်အဲ့တော့အမှန်တရားတစ်ခုကိုတင်ပြတဲ့အခါမှာ
ကျွန်တော်တို့ကဒီလိုရင်လူဝိုင်းလေးတစ်ခုနဲ့ပြောလို့မရဘာလို့ရလဲဆိုတော့ကျွန်တော်မနေ့ကကျွန်တော်ဒီကဘိုင်လေးတို့သက်သေတစ်ခုပြောတယ်ကျွန်တော်ကဒီအောင်ခိုင်တာလည်းဒါစာရွက်ပါလို့ပြောတယ်ဒီအပိုင်ကကျွန်တော်ကိုခံချင်းကျင်တယ်ခမရခိုင်တာမပြောရွက်သူ့မှာပိတ်ဆံရှိတော့သူကျန်တဲ့လူတွေအားလုံးပိတ်ဆံ120ပေးလိုက်သူစာရွက်ထောက်ပြပြမပြပြတော့မင်းငါပြောရွက်ပဲပြောအာနာလည်းရှိတယ်မပြောရင်မင်းအခမ်းမရောက်လားနှမ်းတော့ကျွန်တော်စာရွက်ပါလို့ပြောရင်ဘိုင်လေးတို့ဘာပြောမလဲမျိုးလုံးနဲ့မြင်လဲပဲမပြောရွက်ပဲတော့အဲ့တော့အဲ့လိုပြတဲ့အချိန်မှာကျွန်တော်တို့ကတစ်ဖက်ကနောက်မှာလူတွေရှိတော့ဗရင်းမောက်ကိုအသားလေးလက်နဲ့ဖွင့်တယ်။အဲ့တော့စာရွက်ခံရင်းနဲ့ကပြောရက်စာရွက်ခံရင်းနဲ့ကပြောရက်ဟိုကဗရင်းမောက်ကလူတွေကလာကြည့်ပြီ။ဘာမြင်နေလဲ။မခံနိုင်လုံးတော့သူတို့ကဝင်ပြောတော့မှဟဲ့ကောင်မင်းတို့မမြင်နဲ့ကွာဒါစာရွက်။နောက်ကလူကဝင်ပြောတော့မှမခံနိုင်လုံးတော့လူတယောက်ကမဟုတ်မတရားတာအယမ်းလုံလာရင်ကျန်တဲ့လူတွေကကြည့်နေလို့မရဘူး။မခံနိုင်ဖြစ်လာအဲ့တော့ကျွန်တော်တို့ကတစ်ဖက်ကကဘာကိုလည်းမျိုးလုံးဖွင့်ရတယ်။အဲ့စာအုပ်တွေကိုယူသွားတယ်ကဘာကောင်းဆောင်တွေကိုပြခဏခဏကြည့်လို့ပဲ။ကဘာမှာဆုံးဖြတ်နိုင်တဲ့လူတွေရှိတယ်။ NGO တွေရှိတယ်၊သတင်းဌာနတွေရှိတယ်၊လိုက်ပြောတယ်။သူတို့ကအဲ့လိုမရတော့နောက်တစ်ဖက်လုပ်တယ်။မွတ်စလင်တွေကအကြမ်းဖက်တာ။မွတ်စလင်တွေကအကြမ်းဖက်တာစကားကိုပြောတယ်။ပြောတော့ကျွန်တော်တို့ကနောက်တစ်ခုပြန်လုပ်ရတယ်။အကြမ်းဖက်နေတာကသူတို့အဲ့တော့ဒီမှာသတင်းတော့ NY Times တို့ Time တို့သတင်းတော့တွေအထက်ကိုလွှတ်ပြီးတော့ပြရတယ်။အဲ့သူတို့အကြမ်းပဲဖြစ်သွားတယ်။ကျွန်တော်တို့ကလွတ်သွားတယ်။ငါလောက်ရတဲ့အခွက်တွေကိုတွားတာ။ဆိုလိုတာကကမ္ဘာအတိုင်းအတာမှာလက်ရှိရိုဂျာလူမျိုးတွေရဲ့သမိုင်းကလူတိုင်းစီသွားပြီ။နံပါတ်၁အရင်ကခံရင်းခဲ့တဲ့ဒေါက်တာအေးရလို့လူမျိုးထားလိုက်တော့သိစိတ်ဒေါက်ဆာစုကြည်သူ့ကျူးသွားတယ်။ဒီအတိုင်းမှာပဲပဲသွားသွား။ခေါင်းမထောင်ရဲဘူး။အမှားပြီးတဲ့မှာစကားပြောရင်လည်းလော့အောင်ပြေးတယ်ရတယ်။ဆိုသူတို့ခြုံသွားပြီကျွန်တော်တို့နိုင်တယ်။အင်ရှာလာနိုင်တဲ့အပြင်ရိုဟင်ဂျာလူမျိုးကိုသိမ့်မကြင်ကာလမှာတရားဝင်တိုင်းရင်းသားပေးရတယ်။သိမ့်မကြင်ကာလဆိုတော့ကျွန်တော် guarantee ပေးနိုင်တာတစ်နှစ်အတွင်း1 years ။ရဖို့ရမယ်ဘာမှစိတ်တက်ကြစရာမလိုဘူး။အခုရှိတယ်။ဂျပန်နိုင်ငံကိုလာလို့ရပြီဟေးဆိုပြီး passport ဒုံးကိုထုတ်ပေးတယ်။မင်းတို့ဂျပန်ရောက်ရင်မလုပ်ဘူး။သူစဉ်းစားရမယ်။လူညာလေးအားလုံး passport ပေးလိုက်မယ်ဘုံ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 ဖောက်လို့နေပေးမယ်အကုန်လူမလေးရှားထွက်ပြေးမှာပြရမှာလေအဖြစ်လို့လဲဆိုခမင်းမစားလူတယောက်ကခမင်းစားဖို့နေရာမရှိရင်ခမင်းစားမယ့်နေရာပြရလူညာလူမျိုးတွေရခိုင်ပြည်နယ်မှာတည်တည်မြဲမြဲချိနေစေခြင်းနဲ့ဆိုရင်တတ်နိုင်တဲ့အပိုင်တို့ကစီးပွားရေးလုပ်ငန်းတွေခုပြရသူတို့အလကားသွားလူကြမလို့သူတို့စစ်ရုံအလုံးလုံးသွားစောက်ပေးမယ်အလုံး900လူ900အလုတ်ခံစေယုံဆောက်ပြီးတော့ကိုလည်းပဲစေယုံမှာအမျက်မရှိဘူးလားကို့လူမျိုး900လည်းပဲအလုတ်ရမယ်သူ့မိသားစုသူပေးလို့ရတယ်သူတို့စာသင်ကျောင်းတွေသွားဆောက်ပေးရမယ်အဲစေယုံကမြတ်တဲ့အမျက်ချိမယ်ဆောက်ပေးရအလားချင်းမျက်ကကို့ကိုလည်းကြည့်မယ်ကို့လူမျိုးလည်းကောင်းစားပါမယ်ဒီလိုဟာမျိုးတွေစဉ်းစားထားဖို့လိုတယ်ပြန်လဲထူထောင်ရေးကာလဆိုတာရှိတယ်မဟုတ်ရင်ထမင်းငှားရဲ့လူစားတော့ပြင်းပါမယ်ထမင်းငှားရဲ့စာမယ်နေရာလူကခြားစားရမှာအဲ့တော့ကျွန်တော်တို့သမိုင်းမှာနိုင်ပြီးရိုညာလူမျိုးလည်းရမယ်ရလည်းရအောင်မရှိတော့ဘူးဒုက္ခရောက်မယ်နော်အဲ့တခုတည်းကျွန်တော်တို့ခေါင်းထဲမှာထည့်ထားဖို့လိုတယ်နောက်တစ်ချက်ကရိုညာရဲ့အနေခံရ260ရှိခုမှမဟုတ်ကျွန်တော်ရိုညာသမိုင်းကိုစိတ်ဝင်စားသွားတာလေအဲ့ဒါကြောင့်လူတွေဖြစ်ရတဲ့ဒါလည်းလူတွေပဲလူတွေပြည့်နေလူလူချင်းဘာဖြစ်လို့ဒီလောက်ခွဲခြားဖိနေဆက်ဆံနေထောင်ချထားတာလဲကျွန်တော်စစ်တွေကောလင်းမှာကြောင်းသွားတက်တော့ဘူးစီရမန်တော်ကလာတက်တဲ့ကလေးတွေကဗီဇာနဲ့လာဒီရောဟိုရောကိုကောလို့မရဘူးသူ့နိုင်ငံတွင်းမှာသူ့နိုင်ငံတွင်းခလာလာလိုက်တော့သူ့ပြည်နယ်တွင်းမှာလူလူချင်းအဲ့လိုဘာလို့လောက်ရမလဲဆိုစိတ်မှမခံနိုင်ဘူးမခံကျင်တဲ့အတွက်လည်းပဲဒီလူတွေရဲ့သမိုင်းကိုလေးလာဒီလူတွေရဲ့သမိုင်းကိုလေးလာတော့ပြဿနာဒီလူတွေကအဲ့လူမျိုးဖြစ်နေတယ်။အဲ့နိုင်ငံရဲ့ပိုင်ရှင်တွေဖြစ်နေတယ်။ဗမာပြည်မှာနိုင်ငံပိုင်ရှင်တွေကမောင်းထုတ်ခံရတယ်။ပြည်ရင်လူမျိုးဗမာတဲ့အရင်ရောက်တယ်။ဒီနေ့ပြည်ရင်လူမျိုးသိမရှိတော့ဘူးနာမည်ပဲကျွန်တော်။မွန်လူမျိုးဗမာတဲ့အရင်ရောက်တယ်။မွန်လူမျိုးလည်းသိမရှိတော့ဘူး။သိရတယ်၊တည်ရတယ်၊ပစ္စည်းရတယ်၊ထွက်ပြေးရတယ်၊ထိုင်းနိုင်ငံရောက်ထိုင်းလူပြောက်သွားတယ်။ဗမာတဲ့အရင်ရောက်တဲ့လူမျိုးအားလုံးကိုဗမာကသူ့လူမျိုးလုပ်ချင်တယ်အလုံးမကန်ဖြစ်ပြီ။